ကချင်ပြည်နယ်မူရင်းဒေသမှာမူရင်းဆေးကြောင်ပြီးပထွေးဖြစ်သူကမယပါသားကိုဓာတ်နဲ့ခုတ်တက်ခါဆောင်းနဲ့ပတ်ပြီးနေအခန်းတွင်ထားခဲ့တဲ့ဖြစ်စဉ်ကိုအပုတ်နဲ့ထွက်လာမှပဝင်းကျင်နေထိုင်သူတွေကသိရှိခဲ့ကြတယ်လို့သတင်းရရှိပါရယ်။မိခင်အရင်ဖြစ်သူနဲ့ပထွေးဖြစ်သူတို့နှစ်ဦးစလုံးဟာမူရင်းဆေးသုံးဆွဲသူတွေဖြစ်နေကြောင်းကနဦးစစ်ဆေးချက်တွေအရသိရပြီးလက်ရှိမှာတော့မူရင်းမျိုးမရဲစခန်းမှာဖမ်းဆီးထိန်းသိမ်းထားတယ်လို့သိရပါရယ်။ရှဲမတ်တန်းတွေအရဖြစ်စဉ်မှာကချင်ပြည်နယ်မုံညင်းမြို့နယ်ဘလူးမြို့ကျေးရွာတရက်ကုန်းရက်ွက်ရှာအိမ်မူဦးစင်းပူဟာနေရိတ်တအိမ်မှာအပုတ်နဲ့ရရှိနေတောင်မုံညင်းမြို့မှာရဲစခန်းကိုအကြောင်းကြားခဲ့ပြီးရဲတပ်ဖွဲ့ဝင်တွေနဲ့အုပ်ချုပ်ရေးအဖွဲ့တွေကအဆိုပါနေအိမ်ကိုစစ်ဆေးရာအင်ရှင်ဖြစ်သူမက်ခင်မာချူနဲ့ခင်မွန်းဖြစ်သူကိုစန်းအောင်တို့နှစ်ဦးကိုတွေ့ရပြီးဆက်လက်စစ်ဆေးရာအိမ်ခန်းတွင်ပန်းပွင့်ပုံပါဆောင်နေတဲ့ပလျက်အသက်6နှစ်အရွယ်မောင်ရံမျိုးကျော်ဟာရာဘတ်နောက်ဆေးကနေမေးစိနေရအထိပြက်ရှဒဏ်ရာတစ်ချက်နဲ့တေဆုံးနေတာကိုတွေ့ရကြောင်းသိရပါတယ်။၎င်းတို့နှစ်ဦးကိုစစ်မေးရာလွန်ခဲ့တဲ့၄ရက်ခန့်ကညနေ6နာရီခန့်မှာဒေါခင်မာချူဟာတားဖြစ်သူရံမျိုးကျော်နဲ့အိမ်ခန်းတွင်အိမ်နေစဉ်ဦးစန်းအောင်ကအိမ်ခန်းတွင်ဝင်ရောက်လာပြီးမောင်ရံမျိုးကျော်ကိုဓာတ်ဖြင့်လှီးတက်ခဲ့ကြောင်းဒေါခင်မာချူက၎င်းကိုတတ်မှာဆိုတဲ့အတွက်မပြောဘဲမောင်ရံမျိုးကျော်ရဲ့အလောင်းကိုနှစ်ယောက်အတူဆောင်းတဲ့ပတ်ထုပ်ကအခန်းတွင်မှထားပြီး၎င်းတို့နှစ်ဦးကတော့အိမ်ခန်းမှာပြောင်းရွှေ့အိပ်ခဲ့ကြောင်းနဲ့၎င်းတို့နှစ်ဦးဟာမူရင်းဆေးသုံးဆွဲနေသူတွေဖြစ်ကြောင်းစစ်ဆေးပေါ်ပေါက်ခဲ့တာဖြစ်ပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးဘလူးမြို့ကျေးရွာအုပ်စုအုပ်ချုပ်ရေးမှူးဦးမောင်ထွန်းကအခုလိုပြောပါတယ်။ကလေးကကြောင်းမလာတာ3ရက်ရှိပြီတဲ့ကလေးနဲ့ကစားဖို့ကစားပဲတီပါတဲ့ကလေးရဲ့စငယ်ချင်းမိဘကလေးတွေကတတိထားမိပြီးတော့မှဒီကလေးကကြောင်းလည်းမလာဘူးတရားမှဆောက်ကစားကလည်းခါတိုင်းလာလေတဲ့ကလေးကမလာဘူးဆိုတော့အဲ့ဒါနဲ့အဲ့ဒီအိမ်ထဲမှာပတ်ပြီးတော့စူဇန်းနာတော့စူဇန်းတော့ဒီမနေ့ကျတော့အဲ့ဒီအိမ်ဒီနားမှာတော့ဖြတ်တဲ့ခါကျတော့မိဘကြီးတော့ရှိတယ်မိရဲ့ level သူ့အဖေရင်းလာခေါ်ရတယ်လို့ပြောတယ်တဲ့သူတို့လည်းပဲသူများတွေကသူ့အဖေရင်းလာတယ်ဆိုရင်ဘီပဝင်းကျင်ကတိမယ်မြင်နဲ့တိရဲ့လူမရှိဘူးအခုကအဖေပထွေးနဲ့သူတို့လည်းပဲအိမ်နာဖြတ်သွားတဲ့ခါကျတော့ဘာဖြစ်လဲဆိုတော့အပုံနဲ့ရတာအပုံနဲ့ရတော့အိမ်ဒီနာကတွေကတန်လျာရှိတာပေါ့ကလေးကတမျက်ခါသလားမိဘတွေကလည်းပဲစိတ်တကစိတ်မမှန်ကြတဲ့ခါကျတော့မူးချေဝါးတဲ့တုံးဆွဲတဲ့သူ့အမေကဟိုတုန်းကလည်းမူးချေဝါးနဲ့ထောင်ကျဘူးတဲ့အဲ့ဒါနဲ့ဒီနေ့မနေ့7နာရီကျော်ကျော်7နာရီလောက်ကိုလာခေါ်ဥက္ကမအဲ့ဒီရက်ွက်ကမိဘတွေနဲ့အားလုံးစုပေါင်းတော့မှဝင်ရှာကြတာဝင်ရှာကြတော့မိဘနှစ်ယောက်ကတော့ရှိတယ်အဲ့ခါမှဒီလိုကြည့်နေတယ်အဲ့ဒါနဲ့အိမ်ခန်းထဲဝင်ကြည့်တဲ့ခါကျတော့အိမ်ခန်းထဲမှာကလေးကပုတ်ပွားပြီးတော့နေပြီလေပင်းမှာနောက်ဆေးကနေပြောမှမီးစီးအောက်နာထိဓာတ်တန်ရရဟာတဲ့ဓာတ်နဲ့လွှာဟာတဲ့အဲ့ဒါကလေးကပုတ်ပွားနေအဲ့ဒါပါပဲဒီဖြစ်စဉ်နဲ့ပတ်သက်ပြီးအသက်28နှစ်အရွယ်ရှိတဲ့ဘလူးမြို့ကျေးရွာတရက်ကုန်းရက်ကွက်မှာနေထိုင်တဲ့ကိုစန်းအောင်နဲ့အသက်38နှစ်အရွယ်ရှိတဲ့ဒေါခင်မာချူတို့နှစ်ဦးကိုမုံညင်းမြို့မှာရဲစခန်းမှာပ296ညင်းဆောင်2018ရာဇသက်ကြီးဥပဒေပုံမှ302ညင်းဆောင်114နဲ့အမှုဖွင့်အရေးယူထားတယ်လို့သိရပါဗျ။